ကျေးဇူးတော်ရှင်ဧကမဟာပဏိတာမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာကျိတ်တာဓမ္မယုံကြည်ဘော့တွင်ဟောကြားဆုံးမတော်မူအပ်သောသင်္ခါရတရားဖြစ်ပေါ်ပုံနှင့်အနတ္တလက္ခဏာတရားတော်မနေ့ကရာထောင်ကတွေဟောခဲ့ပါတယ်တဲ့သင်္ခါရတရားလို့ဆိုတာပါပါလုံးမတော်လို့မဲတဲ့ခါကျတော့ခန္ဓာ၅ပါးလို့မင်းညာသိကြသင်္ခါရတရားဆိုတာပါပါလုံးကောင်းပြီသင်္ခါရတရားဆိုတာခန္ဓာ၅ပါးကိုဆိုတယ်ဒါဖြင့်ဓမ္မတွေခန္ဓာ၅ပါးသူများပြုခြင်းလို့ဖြစ်တဲ့ခန္ဓာ၅ပါးသူများပြုခြင်းလို့ဖြစ်တဲ့ခန္ဓာ၅ပါးလို့မှတ်ထားကြပါဦးဒါဖြင့်ဒီကံကမင်းစံရည်တတ္တိမပါဘူးပေါ့မပါပါဘူးမင်းစံရည်တတ္တိမပါတဲ့ခန္ဓာ၅ပါးဗာတရားခေါ်ကြမယ်မပါပါဘူးသင်္ခါရတရားဩသူတရားနာပြီးကြတာနေကြတဲ့ဘုန်းကြီးဓမ္မတွေဒီသူတော်မူပြီးကြတာနေရတဲ့ခန္ဓာ၅ပါးပါလားဒါကြောင့်သင်္ခါရတရားလို့မှတ်လိုက်ပါမပါပါဘူးဒါကြောင့်ဘုရားရှင်ကရုဏာကြီးကသဗ္ဗေသင်္ခါရာသဗ္ဗေလုံးသောသင်္ခါရာမနုခန္ဓာ၅ပါးတို့သည်ဆိုတော့ဥက္ကမောကြိုက်ပါဆက်ပါကောင်းပြီဒါမနေ့ကဘုရားဓမ္မတွေတရားစကားပြင့်နေလို့သင်္ခါရပြောခဲ့တာမှမဆုံးပါသေးလို့ဒီနေ့သင်္ခါရတရားကိုအဆုံးပြန်ပြောမယ်ခန္ဓာ၅ပါးကတရားခေါ်ရမယ်ဩဒါဖြင့်ခန္ဓာ၅ပါးသင်္ခါရတရားဆိုတာတော့သဘောကျတော်ပြီသူပြည်ပြင်တဲ့တရားကဘယ်နှပါးပါလိမ့်မယ်။ကံရယ်စိတ်ရယ်ဥစုရယ်အာဟာရရယ်။ကံစိတ်ဥစုအာဟာရဆိုတာကျန်တရား၄ပါးလို့တရားဓမ္မတွေမှတ်ထားကြတယ်။ဒီတရား၄ခုကပြည်ပြင်လို့ပေါ်လာတဲ့ခန္ဓာ၅ပါးလို့မှတ်ထားတယ်။ကံဝေဒါဖြင့်ဒီတရား၄ခုကကံစရာဒီတရားဓမ္မလို့ဒီတရားဓမ္မတွေရုပ်နာရှိရတဲ့ကကံကရုပ်ကိုပြည့်ပြင်တယ်လို့မှတ်ထားကြတယ်။နမကံနာလေးပါးသာထားတဲ့ရုပ်တရားဘယ်လိုပြည့်ပြင်တာပါလို့။ဩရုပ်တရားကံကပြည့်ပြင်တယ်ဆိုတာဟုတ်တာပဲ။မျက်စိအကြည့်ကလေးဖြစ်အောင်ကမစိုးလို့ခေါ်တယ်။နာကြည့်ရုပ်၊နှာခေါင်းကြည့်ရုပ်၊ဘဝကြည့်ရုပ်၊ကိုယ်ကြည့်ရုပ်၊အာရယဝတ္ထုဆိုတဲ့ရုပ်။အဲ့ဒါကကံကလည်းကြည့်ကြတာသာတော့မိမိရဲ့ဉာဏ်လုံးလို့မိမိရဲ့နာလို့ကြားရတာလေးတွေမှတ်မှတ်ပါနဲ့တဲ့မိမိနဲ့ဘာမှဆင်မဘူးကံကပြည့်ပြင်ထားတာလို့မှတ်လိုက်ပါဒီလိုလုံးမှာလည်းစိတ်တွေတစ်ခါလေးစိတ်ကြည်ရင်ရုပ်ကြည်တယ်ဆိုတာဒီဓမ္မတွေကိုယ့်အကိုယ်သက်ခံသိပါစိတ်ကြည်ရင်ဒါရင်စိတ်ကဖြစ်တဲ့ရုပ်ကြည်ရာဒါရင်ရုပ်ကြည်ရာမှာကံကလည်းလှုပ်ထားတယ်စိတ်ကလည်းလှုပ်ထားတယ်ဥရအဲ့ဥရရဲ့ဘူရဲ့အဲ့တဲ့ဆိုတရားဓမ္မရဲ့ရုပ်တရားညှိုးပြီးတော့ကလာနေကြအဲ့ဒီညှိုးကိုဟူကြရတယ်ဩဥရကလိုက်တာပါလားစသောက်ကောင်းများတော့ဝါချိုးစသောက်မကောင်းများတော့ပိန်ချောက်ဘူရရေဒီလိုမနေဘူးလားအဲ့ဒါလေးကြတဲ့တရားဓမ္မတွေကမှားလိုက်ကြပါအဟာရကြောင့်ဖြစ်တဲ့ယုံဩဒါဖြင့်ယုံမှကံကြရတဲ့တရားဓမ္မတွေယုံမှခံကြရတဲ့ယုံမှအကြောင်းလေးပါရှိတယ်ယုတ်မှာအကြောင်းကဏ္ဍပါပါတယ်ဒါဖြင့်ဒါယုတ်တန်ခါရတရားယုတ်တန်ခါရတရားမှာအကြောင်းလေးပါကဥက္ကမောင်ပြည့်ပြင်တယ်ဉာဏ်တန်ခါရတရားယနေ့ထူးထက်ပေးရမယ်မင်းယုတ်တန်ခါရတော့ရှင်ဥက္ကမောင်ရေတန်စိတ်ဥဒုခါရပြေမကြပါဘူးယုတ်တန်ခါရမှာတော့ဘယ်လိုပြည့်ပြင်ပါလိမ့်ဒါနဲ့ဟာတိတော်ကံနာမခန္ဓာတရားလေးပါဝေဒနာခန္ဓာသဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့စိတ်တွေလည်းရှိပါသေးတယ်။အဲ့ဒါတွေကြတော့ဘယ်လိုမှမပြုပြန်လို့ဒီလိုတော့တဏ္ဍာမပေါ်ရပါလိမ့်မလို့ဆိုတော့ဥက္ကမရေဒီလိုကလည်းပြောရလိမ့်မယ်။ဒါဒီလိုကမနေ့ကကြံနေတဲ့တည်းဒီတရားပြန်ဆက်တယ်လို့အောက်မရမယ်။ရုပ်သင်္ခါရမှာအကြောင်းကဏ္ဍပါလိမ့်။ဩရုပ်သင်္ခါရမှာအကြောင်းလေးပါပြုရင်တော့ဒါရမရေယုတ်ကံကသေးသေးလေးပြောရုံပဲနော်ကံကမြေစားသေးလို့ရှင်းရှင်းလေး
်ပါဘူး။သိကြတယ်ဒီကရာယုတ်ကိုရှင်ငန်းလိုက်ဆိုရှင်ငန်းရဲ့ယုတ်ကအခုပဲပေါ်လာတာ။မှန်ပါဘူး။သိကြပြီပဲနှိမ့်သွားလို့ရှင်တခါတည်းအရဟံမရဲ့ယုတ်ကပြိုးလိုက်လို့။မှန်ပါဘူး။အော်ဒါဖြင့်စိတ်တင်ကာရကလည်းစိတ်ကလည်းပြည့်စုံတဲ့တင်ကာရတရားဖြစ်သောကြောင့်ရဟန္တာရူပခန္ဓာဆိုတဲ့ယုတ်တရားဒီသူများကြည့်ပြနိုင်ခံရသောကြောင့်သင်္ခါရပဲလို့မှတ်ထားတယ်။အင်းသူရူပကြည့်တင်တာရောခါပါပါသူရူပအေးဆိုအေးကြည့်ပေါ်လာသူရူပပူရယ်ချင်းသူရူပအင်းဒါသူရူပကြည့်ထားတဲ့သင်္ခါရတရားရှင်လည်းညင်းဖို့မလိုဘူးသူရူပအဟာရကကြည့်ထားတဲ့သင်္ခါရတရားရှင်ရောသူရူပတောင်းမိကနေယုတ်တရားမှအကြောင်းကဏ္ဍပါတော့သူရူပဒါပြန်လေးလေးပြည့်ပြန်လို့ပေါ်လာတဲ့တရားဖြစ်သားကြောင့်တရားဓမ္မတွေရုပ်တွေမှဘယ်ရုပ်မဆိုသင်္ခါရတရားလို့မှတ်လိုက်ချင်ပါဘူး။သဘောကျ။တောင်းလေးကသင်္ခါရတရားလို့မှတ်ထားတဲ့ရုပ်သင်္ခါရကရှင်းသွားတော့ဥစ္စမောင်းတို့ကနံသင်္ခါရလေးပါးကျန်တယ်။နံသင်္ခါရလေးပါးကတော့တရားဓမ္မတို့ဘုရားကြောင့်ပေါ်တော်လို့မျိုးဖို့မလိုဘူးလားသူကပြည်ပြန်လို့ပေါ်လာတဲ့တရားဖြစ်သောကြောင့်နန္ဒင်္ဂါရမှာတော့တရားဓမ္မတွေကမှတ်လိုက်ကြပေါ်နန္ဒရာတရားဓမ္မတို့အာယုံဒွါရကြောင့်ဖြစ်သည်လို့မှတ်ထားတယ်အကျဉ်းချုပ်ပဲလို့မှတ်တယ်အာယုံဒွါရဒီကမာရေအာယုံဒွါရကြောင့်တယ်ဥပ္ပယံတို့အာယုံဒွါရကြောင့်နော်မှန်ပါဗျာနံငိုးတို့ပေါ်ရင်ပေါ်ရင်ဘုရုကြောင့်ပါလေအာယုံဒွါရလက်ကူမှာပြောကြပါစို့ဆိုလို့ရှိရင်ဖြင့်ဆိုင်ကြည့်တဲ့လူများမှာလုံးကနှစ်ခုကိုဒီတိုင်းကြံနေတဲ့ကမြည်တဲ့ဘုံပေါ်လာဘူးနှစ်ခုထိကြိုက်တဲ့အခါကျမှန်ပါဗျာအဲမန္တမကလည်းနှစ်ခုထိကြိုက်တဲ့အခါကျမှပေါ်တယ်လို့အာယုံဆိုတဲ့ဒီကိုယ်ခန္ဓာကိုယ်ထဲမှာရှိတယ်ဒွာရဆိုတာလေမျက်လုံးအကြည့်ရုပ်ကြီးနာကြည့်ရုပ်ကိုယ်ကြည့်ရုပ်မနာကြည့်ရုပ်ဆိုတာကအခံဘက်ကဟုတ်ပါဘူးအဲဒါအစင်းတို့အတန်တို့အမျိုးမျိုးကအတိုက်ဘက်ကပေါ့ဘူးအဲဒါအခံကအတိုက်နှစ်ခုတိုက်မှာကလည်းဉာဏ်စိတ်ကိုပေါ်နိုင်တယ်ကြားစိတ်ပေါ်နိုင်တယ်နာစိတ်စားစိတ်ဉာဏ်စိတ်ရှိစိတ်ကုန်ပေါ်နိုင်တယ်ဒါကြောင့်နမခန္ဓာလေးပါးရတော့ရှင်အကျိုး၆ပါးနဲ့အာယုံ၆ပါးတိုက်လို့ပေါ်ပါဘူး။မှန်ပါဘူး။ဒီကမှာဘယ်လိုမှတ်ပါ့။အကျိုး၆ပါးပါ။ဘုရား။ဒါကငမကံကလေးရလားသူ့မှာသူ့မှာမရှိတဲ့အကြောင်းကပေါ်လာလို့ဆိုလို့ရောကြောင့်သူတို့လည်းရတာတကယ်မပေါ်လာလို့မှတ်တော့။မှန်ပါဘူး။ကာမိကရာအရမတွေနံတရားကတော့အကျိုး၆ခုမျိုးလုံးကမှမျိုးလုံးအကျိုးဖြစ်ရှိနာကူရလို့ရှိတယ်ဒါလို့ခုလိုကြားရနော်နှကောင်းကူလေယာကြီးကိုကြီးမမောကြီးဆိုတော့ဥက္ကမအကြီးဆုံးမျိုးရှိအကြီးဆုံးများနဲ့ပြင်ဘက်ကမျိုးလုံးကြီးနဲ့ဥစ္စာရုံးနဲ့တဲ့နေလို့ထိရောက်ပြီးဆုံးမဆင်းမျိုးကစုပေါ်လာမျိုးကနာမခံတာလို့ကဟုတ်ပြီနာကြီးနဲ့အပန်းနဲ့တိုက်တဲ့အခါကြားရတော့ဒါကငမခန္ဓာလေးပါးလို့ပြောတယ်နော်ထို့ကြောင့်ငံကိုငမခန္ဓာလေးပါးလို့စာစုနမခန္ဓာလေးပါးကိုယ်ကမှာပေါ်တဲ့စိတ်နမခန္ဓာလေးပါးဘုံမှာမှာပြန်သေးစိတ်အဲ့ဒါအကျိုးနဲ့အာရုံနဲ့တိုက်လို့ဒီပဲမှတ်လိုက်ပါဘူးအဲ့ဒါကငမခန္ဓာလေးပါးကအကြောင်းတူကြောင်းပါလေတကြောင်းကဖြစ်ပြန်လို့ပေါ်လာဒါကြောင့်ဓာရမတို့ဓာရမတို့စိတ်ရနတ်စိတ်သာရှင်းနေတယ်လို့မပြောတော့ပါဘူး။ဒါလည်းမြင်နေတယ်။သမီးလည်းမြင်နေတယ်လို့နတ်စိတ်သာမှန်ဆိုရင်နတ်စိတ်ကလည်းမဟုတ်ဘူး။ဟောတာရီရဲ့အာယုံကဒီကမငဲကူနဲ့တရားပြုကြလာတဲ့တဲ့ခါမှာတားကိုအောင်းနေတဲ့စိတ်သမီးကိုအောင်းနေတဲ့စိတ်ကိုပေါ်လာ။ဒါကနှစ်ခုတည်းလို့ပေါ်တာပေါ့ဗျာ။ဒါကဒီနေ့ငါးကြည့်ပြန်လို့ပေါ်တဲ့တရားဖြစ်တော့ကြာငံငယ်လဲသင်္ခါရတရားလို့ပဲဆိုလိုက်ကြ။ဒီကမှာသိနေ။ဒါကရုပ်လဲသင်္ခါရတရားတရားဓမ္မတို့ငံငယ်ရုပ်တော်ငံငယ်အဲ့ဒါအာဒီသင်္ခါရတရားရုပ်ကလဲသင်္ခါရတရားငံငယ်ကလဲသင်္ခါရတရားသင်္ခါရတရားဓမ္မတွေကိုယုံနဲ့နာမည်ရှိတယ်။ယုံနဲ့နာမည်ရှိတဲ့ယောက်ျားလည်းသင်္ခါရစံဃာကကြည့်တယ်။အဲဒီမှာငါ့ဘာသာလေးကကြောက်အကျောင်းနှစ်ပါးကကြည့်တယ်။ဒါပြန်စံဃာကကြည့်တင်တာကယုတ်အကျောင်းနှစ်ပါးကကြည့်တင်တာကနာမပါဘူး။အဲဒီလိုဒီတရားမှန်နေကြတာယောက်ျားတွေကမင်းကလေးလား
ခန္ဓာ၅ပါးလားငြိမ်းတရားလားလို့မြင်ခန္ဓာ၅ပါးနိုင်နှစ်ပါးပါဆရာဆိုရင်မှန်ပါဗျာတပည့်ကြလားခန္ဓာ၅ပါးမှန်ပါဗျာနှစ်ပါးတော့ရှိတယ်နာမည်ကိုခေါ်လိုက်တော့ဒါကယောတရားလေးပါးကနာလေးပါးနဲ့ပြင်းတဲ့ပေါင်းတော့၅ပါး၅ပါးကြတော့ခန္ဓာ၅ပါးခေါ်လိုက်တာပေါ့မပုံပုံလိုက်တဲ့အခါကျတော့လုံးမှန်လို့ပုံလိုက်တာပေါ့တပည့်ကြလားဒါကြောင့်ခန္ဓာ၅ပါးယုံမှန်တရားဟာသူရရင်တို့ဘာတရားလို့ခေါ်ကြမလဲ။ဟောတင်ခါရပါဗျာ။ယုတ်တရားမှာသင်္ကာရပြုပြင်လို့ပြောလာ။ငံတရားမှာတော့ဟောဒါဖြင့်ဒါရမတို့ခန္ဓာ၅ပါးယုံမှန်တရားဒီသင်္ကာရအရှိကြီးပါကလား။မှန်ပါဗျာ။သူကလည်းဆိုပါသင်္ကာရအရှိကြီးနော်ဒါကဓမ္မတွေပါရှိပါလို့ဆုံးပါပါဘုရား။အော်တန်ခါရအရှိကြီးဆိုတော့ဒါကဓမ္မတွေကံတမှာရှိတဲ့တန်ခါရအရှိကြီးကကိုလုထားတာဒီဆိုပါမမပါတော့ပဲ။ဆုံးပါပါဘုရား။ပါရဲ့။ဆုံးပါပါဘုရား။ယုတ်ရားတွေမလို့ပါရဲ့။ဆုံးပါပါ။မန္တရားတွေမလို့ဆုံးပါပါ။အင်းဒါတွေဘယ်လိုခေါ်ကြမှာကြာဖြင့်ဆုံးပါပါဘုရား။သင်္ခါရတရားသူများကြည့်ပြန်လို့ပေါ်ထားတဲ့သင်္ခါရတရားဆိုတာမှတ်လိုက်သမ်းပါအဲ့ဒါတရားကံကရမကြီးကဒီသင်္ခါရတရားကိုနည်းနည်းပြောရဲဆိုလို့ရှိရင်သူများကြည့်ပြန်ထားတာကိုမျိုးလုံးကငါပဲမားကငါပဲကြားတဲ့ဆိုကလေးကငါပဲကောင်းတာကငါပဲဆိုးတာကငါပဲလို့ဝေငါတွေလည်းငါလို့ဒီလိုမဆိုးကြနဲ့ဒါသင်္ခါရတရားသင်္ခါရတရားလို့ပဲထားလိုက်သမ်းပါဒီကငါရင်စိတ်ပါနဲ့ဆိုတာသတိပြုလိုက်သင်္ခါရတရားကိုငါရင်စိတ်နဲ့သင်္ခါရတရားသင်္ခါရတရားကိုထားလိုက်ငါရင်စိတ်လို့ရှင်းရင်တရားကတက္ကာတုရှိငါရင်စိတ်ပဲပါလို့ရှင်းသင်္ခါရတရားကိုငါရင်စိတ်ရတယ်ငါလို့ရှင်းတယ်အဲ့ဒါဒီနေ့တက္ကာတုရှိကိုလည်းဥစ္စာမှာအစကချုပ်ပေးတာပါကံဝိဒာဖြင့်ဘုန်းတော်ဓမ္မတွေခန္ဓာကိုယ်မှာတဏ္ဍာရရှိပြီဆိုလို့ရှိရင်ဒါတက်တော့လဲလို့လားမှန်ပါဗျာဒီနေ့ဒီကလေးဆက်ကြပါမယ်မှန်ပါဗျာတဏ္ဍာရရှိပြီမှန်ပါဗျာတဏ္ဍာရရှိပြီဆိုတော့ဒီမှာပြည့်မြန်သားလို့တောင်းလို့ရအစုတရားကြီးလို့ပဲဆိုလိုက်ရင်မလို့တော့ဘူးမှန်ပါဗျာကောင်းပြီဒါကသင်္ခါရတရားမှန်ပြီပဲခါကြတော့ဒီကငါနဲ့ဆိုင်ငါဆိုင်မှာတိုင်ဆိုရသည်ဘုရားမစုတ်စီနေတော့ငါဆိုင်ငါတိုင်ဘူးမစုတ်စီနေဘုန်းကြီးတရားဓမ္မတွေလောကကံနဲ့ပဲဒုစရာကိုတန့်ခတ်ဘာကြောင့်လဲဆိုတော့ဆရာဘုန်းကြီးကရဆရာကရသူလူကရားငါရကျမ်းလေးကပြည့်ပြန်ထားတာဆိုတာသိနေပြီရုပ်တရားမှာလည်းမန္တရားမှာအကြောင်းမှားကအဲ့ဒါသူများတို့ကလောကငါပဲဘုရားငါပဲဆိုးရငါပဲဘုရားငါပဲလို့ဥက္ကမံကတော့မသိနေတော့ပါဘုရားဓမ္မတို့ခွင့်ပြုလို့ကမ်းတော့ပါလေမသိဘူးနဲ့ပါဘုရားသိလို့ရှင်ဘုရားကသိတယ်တဲ့သူများကြည့်ကိုခိုးနေတာမှန်ပါဗျာသူများကြည့်ကိုခိုးနေတာရာဓမ္မတော့သူများကြည့်ကိုခိုးနေတယ်ဆိုတော့သူများဆိုတာကဥက္ကမံကြည့်ပြီးရုပ်ရားကလည်းပြုဝင်ထားတာလေးပါးရှိမှန်ပါဗျာအဲ့ဒါသူများကြားမကြားဘူးလားမှန်ပါဗျာမင်းလေးကလည်းပြုဝင်ထားတာနှစ်ပန်းရှိအဲ့ဒီလိုနှစ်ပန်းကပြုဝင်ထားလို့စိတ်ကြွယ်ယူပေါ်နေတဲ့သင်္ခါရဘုရားကိုငါပဲငါကငါမသိနဲ့ငါကငါပိုင်တယ်အမှန်လို့ကြွားလုံးတွေဝါလုံးတွေတော့မြားငါကငါပိုင်တယ်လို့သူကငါပြောချင်းပြောနေတယ်ငါမဟုတ်ရှင်အင်းငါငါပြောချင်းပြောနေတယ်အစရှိတယ်နဲ့သင်္ခါရတရားမှမသိတော့ငါဝင်စိတ်သင်္ခါရတရားမှမသိတော့မသိကြဆမ်းမနဲ့ဒကာရမတို့မသိကြဆမ်းပါနဲ့လို့သူပြောလိုက်တာလေဘယ်လိုတူပြောပါလဲမသိကြပါဘူးခရားလို့ဥက္ကမံကိုတောင်းခံတယ်ပြောတော့ရှိမဟုတ်ဘူးသင်ရောက်ရှိမပါဘူးပြောတာရတယ်ပြောတာပဲဥက္ကမံငါဒီမှမပြောလို့ရှိရင်ပြောကြရမယ်
ပြောရတာပြောရတာတကယ်တော့အဖြစ်ပြောပြီးကြတာကမပြောလိုက်ပါနဲ့ဆိုတော့ကန့်ွက်လိုက်တယ်။သဘောပါကြ။အကျိုးတကယ်ဖြစ်နေကြံလို့ရှိရင်ဒီဆရာဘုန်းကြီးဟောထားတဲ့အယုဒ္ဓယာမှာအကြောင်းရတာကရှိရင်လို့ပြောနေတာ။နန္ဒယာမှာအယုဒ္ဓရာဆိုတော့ဇန္နရာကပြည်ပြင်းလို့ပြောနေတာဖြစ်တော့ကရုံဏဏလည်းရှိတယ်အင်းဒီကားပြင်ထားတဲ့သင်္ခါရတရားတွေကိုငါရောက်ရင်စိတ်လိုမတော်တာအမှန်ပဲလို့ယနေ့ဆုံးဖြတ်ချက်ချတာပါဗျာ။တရားကြလားသင်္ခါရကိုစားပြန်ချပါနော်ပါဗျာ။ဘယ်လိုយ៉ាងကတော့ဆရာဘုန်းကြီးကလေးပါးစွာနဲ့ဆုံးဖြတ်ချက်ကိုအကျဉ်းချဆုံးတာလို့မလို့ဆိုတော့ဒကာမင်းကြီးကဆိုလို့ခင်ဗျားတို့ကခန္ဓာ၅ပါးငါ့ကိုငါအချင်းလိုက်ကြပါဗျာ။ဒီကောင်းကိုမကြည့်ခြင်းကငါ့ကိုငါအချင်းလိုက်ကြပါဗျာ။ဒီကံတော့ကြာပါဘူး။ဒီကြောင့်လည်းမသိတော့ကြ။မှန်ပါဘူး။အဲ့ဒါဒီကြောင့်လည်းဒီနေ့ကမနေ့ကတရက်တူကြရတယ်။ဒီနေ့တရက်တူတော့အကြောင်းကသုံးပါ။မှန်ပါဘူး။သုံးလုံးကြီးကြရတယ်ကြာ။ဥရုံကြီး။တကယ်လို့ဆင်းမကြံရင်ဒီကြောင့်ကိုကြံကြံတွေးလို့ရှိရင်မှန်ပါဘူး။ကြံတွေးလိုက်ဒီမှာပြောနေတယ်။ငါ့ကောင်ငါဆိုတော့ဒိဋ္ဌိကိုတဏှာတော့ပြုတ်ဖြစ်တာ။မှန်ပါဘူး။အကြောင်းနဲ့တကယ်ကပြုတ်လို့ထိတ်လို့ရတာနော်။မှန်ပါဘူး။ဘယ်လိုဆုံးလို့ကြောက်ရမလဲအကြောင်းနဲ့တကွာပြည်ပြီးပြည့်ဖြည့်ရမှာမင်းတို့ကငြိယကွာမင်းတို့ကမဟုတ်ပါဘူးလို့သမီးကပြောတဲ့တရားနဲ့တွေ့ရင်တရားတည်းတည်းဘုန်းတော်ဆိုလို့လဲမနော်အခုတော့ဘုန်းကြီးအကြောင်းတရားလေးပါးကပြည်ပြင်လာတဲ့ရုပ်အကြောင်းမပါပြည်ပြင်လာတာနာတကွာကြအခုတရားဓမ္မတွေခိုင်းနေကြတဲ့ဟာနာရုပ်ပဲရှိသံဃာကဏ္ဍငါးပါးလို့ရှိကိုယ်တော်ကိုယ်တော်ငတ်ပါကြကိုယ်လိုက်တာငတ်ပါကြငါတော့ကြောင့်ဒီဘက်မှာငံငေါ့စာဝင်မစုတ်လိုက်ပါနဲ့သဘောပါဘာမစုတ်ပါနဲ့ငံငေါ့စာဝင်မစုတ်ပါနဲ့ဆိုတာကိုကန့်ကွက်အခုဆရာကမင်းကမကန့်ကြတာကိုသိရင်တရားရမလို့ခင်ဗျားတို့ဟာသင်္ကန်းပြည့်စုရရတော့တန်ဆိုးလို့ဟာတော့တိုင်နေငါအာယုံဘွားရတာတိုင်နေဒုက္ခမဆိုးရတယ်အဲ့ဒါသူတစ်ပါးကြည့်ကြည့်လို့ခင်ဗျားတို့ကအပြောင်းအလဲလုပ်တာနဲ့မတူဘူးလားအပြောင်းအလဲလုပ်တဲ့အခါကျတော့ရှိရင်တော့ဒါရမတွေကတမတမပါပါတယ်မားလို့လို့အကျက်ပြကြလို့ဥရတယ်ပြောပါဘုရားဘလောက်ကြံတရားဓမ္မတွေဆရာတော်များတော့မကြုံနိုင်ဆိုလို့ရှိရင်ရှင်ဒီမျက်ကြည့်ကိုခိုးကြဘလောက်တန်တယ်ဆိုတာပေါ်လာပါလိမ့်မယ်ပါဘုရားဒီမျက်ကြည့်ကိုရှင်းပြီးနော်ပါဘုရားဒီကောင်စိတ်သေးလားစိတ်ပါဘုရားစိတ်ကြဘူးတဲ့ဒါတော့ပြန်ဓမ္မတွေကဏ္ဍကဝန်ထမ်းလိုက်ရှိတာကနာဆိုတဲ့ဘုရားလို့ဟာကဒုက္ခနာဘူးပြန်နော်အဲ့ဒီနာကံနာပဲလို့ဆိုလို့ရှိရင်ဘုရားမရှိတဲ့ဒုက္ခကနာနော်ဒါပြင်နာဆိုတာနဲ့ရုပ်ဆိုတာနဲ့ရောသွားလိမ့်မယ်မှန်ပါဗျာတရားဓမ္မတွေဘုရားမရှိတာနာရုပ်ကလည်းနာဆိုတော့ရုပ်ကလည်းနာဆိုတော့အဲဒါပြင်နာဒီကားလို့ဆိုလို့ရှိရင်တရားဓမ္မတွေအမှန်တန်ဆက်သွားပြီလူကြီးရတာကဒုညာကလောက်ခါတယ်ခင်ဗျားတို့ကလည်းနာလို့ပြန်တယ်လူကငါတော့လည်းလုပ်လိုက်ငါ့ဥစ္စာပဲလို့လုပ်ရပြန်ဒုက္ခမှာမဟုတ်ပါဘူးမဟုတ်ရဘူးအဲ့ဒါကဘုရားလို့ဓာတာဥစ္စာကြီးကိုငါငါ့ဥစ္စာလို့ခင်ဗျားတို့ကအတ္တအရမလူကနဲ့တော့အဲ့ဒါအတ္တအရမလူကနဲ့ဒီတော်တော်ကမလူကောင်းတာလဲသင်္ကေတကောင်းတာလဲကိုယ်နဲ့လာလာမမဆိုင်တဲ့ဒုက္ခလေးရှင်းမရှင်းဘူးလားအဲ့လိုလိုရှင်းပြီးကြတာကခါရမှာအဲ့ဒါဖြင့်ကျွန်တော်တို့ဝင်းနေမှရှိတဲ့ငါဆိုတော့ကဒိဋ္ဌိဘယ်လိုလဲငါနဲ့ဥစ္စာဆိုတော့ရုပ်ကငါပဲငါဥစ္စာပဲဒီလိုမျိုးကြတယ်သိရတယ်ငါပဲငါဥစ္စာပဲလို့မျိုးကြတယ်အဲ့ဒါတရားဓမ္မတို့ငါကဒိဋ္ဌိငါဥစ္စာကရုပ်ဟမ်ဒီကောင်တော့ကိုမလဲဘူးလားငါကဒိဋ္ဌိအဲ့ဒီလိုကြီးကမြတ်စွာဘုရားကိုသူကနာဝနာဥစ္စာပဲလို့ဥပဒေပြောလိုက်တယ်။မှန်ပါဘူး။ပြောလိုက်တော့နာရီကတခုဝင်ခိုးတာမသိကြဘူး။မှန်ပါဘူး။အဲ့ဒါတက္ကရာတွေအပေရောက်လာတာသူမဆိုင်ကြဘူး။ဝင်လို့ရတာကအုပ်စည်းခြင်းတဲ့အတွက်ခ
ခိုးမှုကြောင့်အပေရောက်ရတယ်။မှန်ပါဗျာ။ဒါဖြင့်ဒုတိယတခိုးမှန်ပါဗျာ။ကျမ်းလားဒုတိယဘာပါလဲ။မှန်ပါဗျာ။ဒုတိယတခိုးဆိုတာသိကြရဲ့။မှန်ပါဗျာ။ပြင်းရလို့ကြတော့ပစ္စည်းကိုသူကငံနောက်စာဝင်လို့လိုက်တဲ့တွေ့တခိုးခိုးတဲ့ဒုတိယကြောင့်ဒကာရမတွေဟာအပေရောက်ရတယ်။ဒါဖြင့်ဒီကမ္ဘာကြီးအတော်ရောက်ချင်းကြံရမြို့ပေါ်သွားပါပါဘုရားဒီကားလောက်ခါတော့ကိုမောင်မောက်စာလို့ခိုးမှုတော့ကြောက်ဘုရားရမတွေသာဖြစ်ရပါပါဘုရားတော်ရှင်ဘုရားတို့ကတကံရောဝိညာဉ်ဒီခိုးမှုကြီးကတန့်လာတော့အတော်မှန်နေရတာများတယ်ဆိုတာရမြို့ပြကြတော့ပြကြကြပါတကံရောလုံးမောင်မောက်စာပဲဥရတယ်လို့ဒါကြွတဲ့ကမရှိတဲ့သင်္ခါကြ။ဟုတ်ပါဘူး။ဒီတော့ကငါပြုတ်ခဲ့ဘူး။ဟုတ်ပါဘူး။ပြုတ်ခဲ့တာ။ဟုတ်ပါဘူး။မပြုတ်ခဲ့တော့တန်လျာမှာဒီလိုရာသူရပြည့်စုခိုးမှုကြီးဟူတဲ့အပြစ်ပြန်တော့ကြောင့်ခိုးရတဲ့နောက်တော့ပဲပဲဒါလည်းသူကပြိတ္တကလာနေတော့ကြောင့်အော်ဒုတိယကလည်းဆိုလို့ရှိရင်ဒီအမြင်မားကြပေါ်ရတယ်ဆိုတော့လေမှန်တယ်ဗျာ။မှန်ပါဗျာ။ဒီလိုကြည့်ခိုးမှုကြောင့်ပေါ်ရတာလေဆိုတော့မှန်ပါဗျာ။အမြင်မားလည်းခိုးလိုက်တာ။မှန်ပါဗျာ။တဘောကြ။ဒါကြောင့်ဓမ္မတို့တတရားတွေအငြင်းနေတာပေါ်မှာတော့ဆရာဘုန်းကြီးခေါ်တာ။ဘုန်းကြီးတို့ကအပေါ်မှာမျိုးရကြရင်ဆိုတော့မိုးထွက်လိုက်တဲ့အခါစစ်တမ်းထွက်လိုက်တဲ့အခါကျရမှာဥရတို့ပေါ်လာ။တတန်ကြရင်ဒီမျိုးပြုတ်ကြီးကိုခိုးခိုးလာကြတယ်ဗျ။ဆိုရက်ပါ။ဘယ်ဘုရားလက်ထက်ကြရင်အမိုးထွက်။ဒါကြောင့်ဒီလိုပြောင်းလာတော့ခေါ်တယ်ဟုတ်လားငါတို့ပြန်လာလို့ခေါ်အပေါ်ရောက်တယ်ပြန်လာပြန်အပေါ်ရောက်ညှိကြလို့ပြန်ပြလာပြန်လို့ခေါ်အခိုးဝါဒနာမဆက်နေတဲ့ပြန်ပြန်ရောက်ပါအပေါ်ရောက်ပြန်ရောက်ရမယ်ဆိုတာသူပြောကြအဲ့ဒါကငရမတွေဒီကောမှာဒီဒိဋ္ဌိကူကတခိုးခင်ဗျားတို့ပြန်ပြန်မဲ့လို့ငလာလို့ပြန်ပြန်ခိုးမျိုးခိုးမျိုးမှာဒီကံနဲ့ပြန်လာဒုတိယသခေါ်ကပြေပြကြပါ။အင်းဘုရားဖြင့်တတ္တဝါတွေငြင်းနေကြပေမှာတော့ဘုရား။ဒါဖြင့်ကြောက်ဖြင့်မကြောက်တဲ့အစခတ်ကြပါဦး။ဘုရား။ဒီကံဒုစရာကြောက်ခတ်နော်။ဘုရား။ဒီမှာပြည့်စုံလို့ခေါ်တဲ့ဥစ္စာကမကြောက်ဘူးဆိုရမှာပြိဋ္ဌံတံဃာဆိုတင်သေးတာဥက္ကမောင်ကြီး။ဘုရား။တံဃာမတံဃာပြည့်စုံရမှာ။မကြောက်နိုင်နဲ့ဆိုလို့ဘုရား။ရဟန္တာတွေလေးလေးကြောက်ရမှာပါဒိဋ္ဌိအပေချပုံမှာခင်ဗျားတို့ကအော်မှားတဲ့အပေကြတယ်ဆိုတာမှားပုံကိုကိုယ့်ကိုယ်ကိုယ်ပေါ်ပြောနေပါတယ်ဟုတ်ပါဗျာဒီကမှားလို့ပဲကြတယ်အမြင်မှားလို့ပဲရတယ်ဒါလည်းတူကြတယ်အခုကတော့အမြင်မှားပြီးကြတာသူသူဟာကံလုပ်တဲ့အတွက်လည်းဥစ္စာမှာပဲအပေရောက်ပါဟုတ်ပါဗျာအမြင်မှားပြီးကြတာလည်းမဟုတ်ပါဘူးဟုတ်ပါဗျာနောက်ကငါလုံးပြည့်လိုက်ပြီလားဟုတ်ပါဗျာအဲနောက်ကငါလုံးပြည့်လိုက်ကြတာနောက်ကငါဒီကောင်ကတကယ်ကပါပါ့။လူကြီးကတော့ကံဆိုးတွေဟာတော့လှုပ်ထတာ။မြင်ကြီးကတော့အာယံကြတာကလှုပ်ထတာ။ရှင်းရလား။ဒါကဘုန်းကြီးတရားဓမ္မတွေတကံကြီးကတော့အပေါ်ကမတွေ့ရတာဒီကားလို့ဆိုရင်အခိုးဝါဒနာမဆော့နိုင်ဘူးဆိုတာပါလို့ငယ်တော့မှတံဃာတွေကဆော့နိုင်လို့မယုံနိုင်လို့မကံနိုင်လို့မကျော်သွားနိုင်လို့ဆိုတာကိုမယုံမှန်းနဲ့တော့။တဘောကြ။ဘုန်းကြီးကဖြင့်ပြရတယ်ပြရတယ်ပြရတယ်ဓမ္မကငါဆိုတော့ခိုးမှုကြီးကိုလက်လက်ပေးသွားတာလို့ရာဇဝမှုတန်းနဲ့ပေးသွားတယ်အာဒါကဥက္ကမံကြားတယ်နော်ပြီးတော့ခုပြေပြာကိုပြင်းလို့ပါဘူးလို့ပါသေးတယ်ခိုးလို့ခိုးတယ်မင်းတို့ကမမှုဘူးလားအဲခိုးလို့ခိုးတယ်မင်းတို့ကမပြန့်ဘူးနဲ့ပြရတယ်ငါပေးသွားလို့အပေါ်ရောက်ပါမှန်ပါလာတော့လာတို့ကငါဆွဲရကြီးကငါကိုကြီးနဲ့ဆွဲရကြီးရဲ့ငါကိုကြီးနဲ့ငါမဆွဲချင်ဘူးဆွဲပြီးတော့ကြတာငါကိုငါကလိုက်ပြီးတော့ကြတာခုံးမှုကြောင့်ခုံးမှုအထုပ်ဆွဲကိုလက်မလို့ဆဲနဲ့တခါတော့ပြေးခိုးဝင်သွားအဲ့ဒါကြောင့်အတော်လေးကမှမြင်လို့ရတယ်ဆိုတော့လေဗုဒ္ဓဘာသာကိုကြည်ကျွတ်မှတ်သဘောကြပါကမ္မဒိဋ္ဌိဘယ်လောက်ဆိုအဲဒီမှာဆိုတော့ကောင်းကင်ပြင်းရပါလားမှန်ပါဘူး။အတော်ရောက်တယ်မရောက်တယ်စဉ်းစားချက်ကမှန်ပါဘူး။ကိုယ်ကိုယ်ကဘာဖြစ်ပြန်ခိုးပြန်နေရကွာ။ရောက်နေတာ။သူများကိုရှိကို။သ
ီရည်ပြည့်ကိုခိုးပြောခိုးတဲ့အခါကျတော့ဒီခိုးတဲ့ပြည့်ကိုတော့ကိုမန်တို့ကမောင်းမခိုးရပါဘူးဆိုပြီးပြောတော့ခိုးခိုးတယ်နဲ့ပြောတော့ဒါတို့ရှိမပြုတ်ဘူးဆိုတာသိကြတယ်ပြန်လာအဲ့တော့ဘယ်တော့ညီမတို့နောက်တုန်းကသူကတောင်းတော့ပြောကြတယ်ငဲ့ရတယ်မြေရန်ရောက်နေတာအမှန်ပါပဲဒီကမှာရောက်နေပါတယ်နော်ဟုတ်တယ်ခိုးလို့ခေါ်တော့နင်းတကွာမိမိပြီးကြလာသူပြောဝင်ရတဲ့အခါကျတော့သူကဘူးအပေါ်ဆက်ချတော့တဘောကြကြသူကဒီပေါ်အပေါ်ဆက်ချတော့ဆိုတော့ခိုးလို့ခေါ်တော့နေပြီကသူပြောတယ်လို့ဦးကဆွဲလိုက်ပါဘူးဆွဲရကြအဲ့ဒါခရီးတစ်ခါတစ်ခါပွင့်မှဆွာကောင်းသမားကောင်းနဲ့တစ်ခါတစ်ခါကြုံမှဩရုပ်ကကြံသေးပါကြံဖြစ်တယ်ငါ့ကိုငါမဟုတ်ဘူးဟာတော်ကြညာငါရာကြောင့်ငါပါကြောင့်ဖြစ်တာနတ်ကိုငါမှာမဟုတ်ဘူးဟာအမှန်ကြီးတစ်ခါတစ်ခါလေးလာတာနော်ဟုတ်ပါဘူးဒါနဲ့ဆုံးရဆက်ကြဆုံးရတောင်းတာဖြင့်ဒါဖြင့်ဘုန်းကြီးပြောပါဘူးတဲ့ဒါရမတွေယနေ့ဘယ်လိုများတန်သွားကြလဲဆိုတော့ဒါရမတွေမြေကြောင့်လည်းဖြစ်ဘယ်လိုများတန်သွားကြလဲဆိုတော့အစကတော့ငါလိုက်တာမဟုတ်လို့ငါမပိုက်ဘူးဆုံးနေစုံအစကငါလိုက်ကြတာမဟုတ်လို့ရုပ်လည်းမပိုင်ဘူးနာမအားရတဲ့ဒကာရမရဲ့ဥစ္စာမပိုင်နိုင်ဘူးလို့ဆိုရင်ဒီရုပ်ရောင်းနိုင်ရအနတ္တဖြစ်ပါလိမ့်မပိုင်နိုင်ဘူးတဲ့ကဘာလဲဩခင်ဗျားတို့ကဥပ္ပေကောမှအနတ္တဖြစ်နေတာဖြစ်ကြတာဟမ်ဒီလိုကောမှအနတ္တဖြစ်နေတယ်ဒီအရှင်းကိုအရှင်းကိုကခင်ဗျားတို့အရှင်းမဟုတ်ဘူးတော်ကြပါလားသင်ကျင်းနဲ့ကျင်းနေကြလို့ရှင်လုံးကကခင်ဗျားတို့ကမဟုတ်ဘူးတော်ကြလားဥပဒတာပင်ကအနတ္တမှုလက်ဆက်လိုက်ရတယ်သမုဒ္ဒေကအနတ္တလက်ဆက်လိုက်ရတယ်ဥပ္ပေကအနတ္တလက်ဆက်လိုက်ရတယ်သစ္စာမျိုးလဲတာမှကိုအနတ္တလက်ဆက်လိုက်ရတယ်ဆိုတော့မျိုးကဥပဒေမမှန်ဘူးနော်မမှန်ဘူးတဲ့အခုဆိုပြီးမပြည့်စုံကတော့ဆိုကယုံနာနေမပြည့်စုံကကိုကမမှတ်ကြမလို့မနက်ကမနော်ဒီကြရရရုပ်တယ်လဲမဆိုင်ပါဘူးမဆိုင်ပါဘူးဗျာဓမ္မတို့ဆိုင်နေခင်ကျန်နေတာပေါ့ဗျာနာမောဆိုင်နေရဟာဆိုင်နေစေကျန်နေတာပေါ့ဆိုင်ခြင်းကြီးတောင်းရခြင်းဓမ္မတို့ဒီခန္ဓာငါးပါးဒုယနာနေတဲ့ဓမ္မတို့ခန္ဓာငါးပါးအခုမှမရှိတာတခုမှပေါ်ပေါ်ပါတော့ကြောင့်အနတ္တလို့မှတ်ကြလိုက်ယူတရားလဲအခုကြောက်နေတဲ့စိတ်ကြရောဆက်လာတဲ့ဇာမင်းရောထောင်းနေတဲ့သဘောရောအဲ့ဒါကအနတ္တကြီးပဲကောက်ဘူးဒါကြင်ဒါရမတို့အနတ္တတော့ဒါကရမတွေကောင်းကောင်းပိုင်ယူလို့ယနေ့ဆွဲပြီးလဲရှင်းပြလိုက်တာနဲ့အနတ္တကောင်းကောင်းပိုင်သွားတယ်လက္ခဏာမပိုင်ဘူးဥက္ကမဘာမပိုင်လဲအနတ္တတော့ပိုင်တယ်တဲ့ဒါကရမတွေလက္ခဏာမပိုင်ဘူးငါကြည့်ကြရှုပ်စက်နာထောင်ပါမှန်ပါဗျာတော်တော်ကြီးလို့ပြောနေတယ်မှန်ပါဗျာဘာရမလဲအခုသိကြတာကတော့အနတ္တတော့သိဘူးကိုလို့ကြတာမဟုတ်ဘူးဒီတစ်ခါလောက်ကြတာဖြစ်လို့ကြမပိုင်ဘူးกว่าတော့သိမှန်ပါဒီကမှာရှင်းမှန်ပါအဲ့ဒါခေါ်တဲ့ကရမကြီးကဝိပါနတ္တဘေငာနတ္တဒုညာနတ္တအနတ္တတော့ဟောဆက်ပါအဲမင်းရဲ့ကံကရှိတဲ့ခန္ဓာငါးပါးဘယ်လိုဟောလဲအနတ္တလို့ခေါ်လိုက်တယ်တရားဟောတယ်ရခုတော့ဆိုရင်ယနေ့သဘောကျသွားမင်းတရားလို့တောင်းငင်းစိတ်ကလေးပေါ်လာတယ်ပေါ်ပါလေအင်းသူတို့ရဲ့ဆိုပေါ်လာအေးရဲ့ဆိုပေါ်လာကျင်းတဲ့ဆိုကလေးပေါ်လာရတာလို့ပေါ်လာအင်းကောင်းတာလို့ပေါ်လာသဘောလိုက်တာကြည့်ဘူးဗျာဒီကံတော်ကသာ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 အခုရှိနေတဲ့ခန္ဓာငါးပါးကံဘူးကဒုက္ခနဲ့ခန္ဓာငါးပါးအနတ္တဆိုတာလည်းဖြင့်သိကြပြီဒီမတ္တကဒီကမှာရဆက်ဆက်ကတုံးလာတဲ့အနတ္တကိုဟောနေတာနော်ကံဘူးကဖြင့်
ခန္ဓာ၅ပါးကိုအနတ္တတရားလို့ဖတ်လိုက်တာပေါ့ခန္ဓာ၅ပါးကိုအနတ္တတရားဒါကလက္ခဏာမပေါ်သေးပါလက္ခဏာမပေါ်သေးပါဘူးဒါကဓမ္မလို့လက္ခဏာရှင်းပြရပါဦးမယ်ဘုရားကအနတ္တတုံမှာမဟုတ်ဘူးဘယ်လိုမှဟောပါလိမ့်အနတ္တလက္ခဏာတုံကိုဟောဘယ်လိုဟောပါလိမ့်အနတ္တတုံကိုဟောကုန်မှာဟုတ်ပါဘူးဒါကကြဘယ်လိုဟောပါလိမ့်ဘုရားကဒီကအနတ္တတပိုင်းမသိသေးတဲ့ဥပါဒဏ်ကလက္ခဏာမသိသေးဘူးကျွန်တော်ပြန်မှတ်ပလားဒါတိဆိုစိတ်ထုတ်တာပဲဒကာရမတို့မသိမရှိအောင်လဲတခါတော့ဒီနည်းနာရတဲ့ဒကာရမတွေကိုအော်ဒုက္ခနာငါကအပြောဒုက္ခနာငါကနော်အရှိရတော့ရှင်ဒီနည်းကောင်ရမယ်ဆိုရင်အနတ္တသဘောတက်တဲ့ဧကံသာပဲဆိုတော့ပေါ်ကြပလားဒါချင်းဒကာရမတို့ဒီကမှာရှိတဲ့စံတက်တော့မယ်ဘယ်တက်မယ်ဆိုတာဒကာရမတွေယုံကြည်ကြပါတယ်လက္ခဏာပြတော့မယ်ဒါကြ။တော့။ဒါလေဒါဖြင့်ဒကာရမတို့ဩဂရုလိုက်တဲ့ုံနဲ့မေလို့ရှင်ဖြင့်ဒကာရမတို့ဩဂရုလိုက်တဲ့ုံဆိုလို့ရှင်ဖြင့်အေးဖြစ်လာအောင်ရေထဲတဲ့အစဉ်ရောင်းခိုင်းအောင်မူးရလို့ဆိုမှန်ပါပါဩဂရုလိုက်ပါလေမူးရပါဒါကတော့ဩဖြစ်လာခဲ့နော်ဒီလူလက်ဆရာကတော့ဖိုးကမှတ်တာပါတကယ်ရန်လူကြည့်တတ်တဲ့နဲ့ဒီကရင်အုပ်ရှင်နေမှာမဖြစ်ပါဘူး။ဒီကခံကန်းတည်တောင်းလောက်လာတာဘယ်လိုလုပ်တာ။ကံလေဒါဖြင့်အိုးကိုမိကလုပ်။မိကလုပ်ပြီးကြတာဒီအိုးဒီကလည်းဆက်လို့ရှင်ဖြင့်မိမိရဲ့အကြောင်းကလုပ်ထားတော့ကြောင်းအိုးဖြစ်လာ။အိုးဒီကလည်းရှင်ချင်းမျိုးဖြစ်လို့တော့ကြောင်းလေတက်လို့တော့ကောင်းလက်ကြရတော့တော့ကောင်းမျိုးဘူးမိုးရမယ်ဆန်းရကျိုးမြေပြင်မှာကြည့်လို့အဲ့ရတော်ကောင်။အင်းရေနဲ့ဖြူကြလို့ကြော်ရတော်ကောင်ဆိုတော့လားလို့။မှန်ပါပါ။မလားလို့။ဒါကြောင့်သူများလုပ်ထားတော့ကြောင့်တရားဓမ္မတို့အနတ္တဖြစ်လို့တော့ကြောင့်သူဒီမခိုင်းရတဲ့ဘက်တစ်ခုကိုပြောပြလိုက်။မှန်ပါပါ။ပြောတော့လို့။ပြောကြတဲ့အခါကျတော့မှအော်ငါတို့ရှိတဲ့ကအနတ္တ။သူ့တံခေါ်ရဘဆန့်ထားတော့မှလက္ခဏာ။သူ့နေရင်ကအနတ္တပါပဲ။သူ့ကလေးဆန့်သွားတော့လက္ခဏာ။အာဒါဖြင့်အနတ္တကိုသိုံနဲ့မသိဘူးလက္ခဏာရောက်မှသာရှင်နေရကြတော့မယ်မှန်ပါဗျာသဘောကြပါ့မှန်ပါဗျာဘယ်လိုရှိနေရင်ကတော့ခန္ဓာငါးပါးဘယ်လိုရှိနေရင်ကတော့ဘယ်လိုမှတ်ကြမှာမှန်ပါဗျာတော့ဆိုရုပ်ကလေးကလည်းပျက်စီးသွားတယ်စိတ်ကလေးကလည်းအခုပေါ်ခုပျက်စီးသွားတယ်ပျက်စီးသွားတဲ့အခါကျတော့ဘာပေါ်လာလဲမှန်ပါဗျာအာဖြစ်ကောင်းတာကအနတ္တပြတ်သွားတော့လက္ခဏာပါဘာ။အော်ဒါမခုတောင်းမှသာတယ်။အနတ္တနဲ့လက္ခဏာနဲ့ကပြည့်စုံ။မှန်ပါပါ။ဒုက္ခမော။မှန်ပါပါ။မခုတောင်းမှပြည့်စုံ။တခုလည်းပြည့်သွားတော့အနတ္တလည်းပြည့်။မှန်ပါပါ။နောက်ကြတော့အနတ္တလက္ခဏာကိုသူပြလိုက်။ဟုတ်ပါလား။ခင်ဗျားတို့မတောင်းကြဘူး။ကျင်းတဲ့ရှင်းပြရပါဦးမယ်ဆိုပြီးနံလေးရတယ်စက်ဖို့ကြောက်ပြတ်သွား။မှန်ပါပါ။ရုပ်ကလေးရတယ်။ကြောက်ပြတ်သွားတဲ့ခါကျတော့ဗာရဏတွေကအော်ငါကကလည်းမတောင်းကြ။မတောင်းတဲ့ကတော့လာရည်ပါအောင်ကြိုးပြရတဲ့ဆိုတဲ့လူပဲမရဘူးလားရပါဗျာငကိုကလည်းပါတော့မပိုင်ပါဘူးငကိုကမကောင်းတော့ဘူးသူဝိမတ်ကြနေတယ်မကောင်းတဲ့သဘောကိုကျင်းနေဆရာဓမ္မကပြောတော့တယ်မှန်ပါဗျာဘုရားပြောတော့မှန်ပါဗျာဓမ္မပြောကြတော့ဥက္ကမတို့ကခေါင်းကြီးရသမုဒ္ဓမြေကပါတယ်မှန်ပါဗျာနောက်ကြတော့ဓမ္မတို့တိုးဆက်ကလေးဆောင်းနေတယ်ဆိုတော့ဖြတ်ဆိုပြောက်သွားဥက္ကမဆိုကလေးဖြတ်ဆိုပြောက်သွားပေါ်လာတော့ကအနတ္တပေါ့ဗျာ။နောက်ကြောက်ကြတဲ့ခါကျတော့အဲလက္ခဏာပြတယ်။နောက်ကြောက်ကြတဲ့ခါကျတော့အဲလက္ခဏာပြတယ်။လက္ခဏာပြတာတော့ဥပ္ပန္နတွေကဥရဏတွေကမြင်နေတဲ့ခန္ဓာကမှာအနတ္တလက္ခဏာကရှင်းသွား။အနတ္တပေါ်လို့ယုံနေရဲ့လက္ခဏာပေါ်မှာလည်းတခုတ်ကိုယ်ရဲ့ဆုံးချက်ဆန့်နေတာရဲ့ဘောကြအနတ္တဆိုတာလေလက္ခဏာလို့လေသိလက္ခဏာကလည်းမှန်လိုက်တာဗရိကဘောဗရိကြောက်ကြည့်လိုက်သေးတယ်မှန်ပါပါဘုရားမမယုဒ္ဓမကလေမှန်ပါပါဘုရားမိရိကမိရိကြောက်မှာတခါပြုစကုံဆိုလိုက်သေးတယ်မှန်ပါပါအဲ့ဒီမလိုက်တာကသိလက္ခဏာပြောတာဒါဖြင့်ဒကာရမတို့အနတ္တနဲ့လက္ခဏာကကွဲပါမှန်ပါပါဒီကောင်ဒုစရသိပြီမှန်ပါပါရဟန္တာရေလုံးကြီးကမပါဘူးနော်။အလုံးကြီးကမပါဘူး။သ
ဒီလိုကြာကြာမိစ္ဆာဒီနာထာနာဒီမျိုးနဲ့ဒီလိုမျိုးကိုရေလံကျမ်းပါပဲ။ဒါနဲ့လည်းရအောင်ပြောပါမယ်။တောင်းတာဖြင့်ငါရမလို့ခမရမကလည်းပေါ်လာပေါ်လာကြပါဆိုကြ။ကြောက်ကြရင်ဒါဆိုရင်အဲကြောက်ကြတဲ့လက္ခဏာရှိတယ်။ပေါ်တဲ့အနတ္တရှိ။ကြောက်တော့ပေါ်တော့ကြောက်ကြတော့အဲ့ဒီလက္ခဏာသိမှသာလဲ။ဒါဆိုရင်လက္ခဏာကဘာလက္ခဏာတန်းဆိုတော့အနတ္တဥလက္ခဏာဒီကံဘာလို့အနတ္တဥလက္ခဏာဆိုတော့ခမောတို့ကအနတ္တဥလက္ခဏာလေးကိုဉာဏ်လုံးနဲ့သိလိုက်တဲ့အခါကျတော့အနတ္တဥလက္ခဏာလေးကိုဓမ္မကပြောတဲ့အခါကျတော့ဥပ္ပမံကောအနတ္တဥလက္ခဏာရှင်းလိုက်တာမဆင်းနိုင်ဘူးဘုရားအဲ့ဒီသင်္ခါရဆိုတာကအနတ္တလက္ခဏာသိတယ်အနတ္တလက္ခဏာဉာဏ်ဘုရားကြာသင်္ခါရလေးဆိုတာလေကဘာပါလို့အနတ္တလက္ခဏာဉာဏ်သိမလားဩဒါဖြင့်ဘာရမတို့သမားတို့အနတ္တလက္ခဏာဉာဏ်ရတော့မှသိမလားအတ္တပြုတ်သွားတယ်အတ္တပြုတ်သွားအနတ္တလက္ခဏာရလိုက်တဲ့အခါကျတော့ဘာဖြစ်သွားအတ္တရဟိဖြစ်သွားတခါကျကြဒါပြန်ငါဘယ်ရမလို့အနတ္တမဲ့လက္ခဏာဒီယနေ့အမှန်တန်ဆင်းအောင်ပြောနေပြီအမှန်တန်ဆင်းအောင်ပြောနေတယ်ဆိုတော့ယုံကြဘယ်လာရင်ဓမ္မရဟိပေါ်လာတဲ့ဆံတော်မှာယုတ်ကလေးယုတ်တက်ပေါ်လာတယ်နင်းတက်ပေါ်လာတယ်ဘာဖြစ်ကြမလဲအဲပေါ်လာပြီးစောင့်ကြည့်နေတော့ဥစ္စာမျိုးကကျန်သွားတာပဲ။တောင်းကြည့်နေတော့။ကျန်သွားတော့ဘာလို့များပြောတော့။လက္ခဏာပြောကြတော့ခင်ဗျားတို့ကမသိလိုက်ဘူး။ဒါကခင်ဗျားတို့ဒီလုံးကဒါကလေးနေဆိုတော့ဥဒ္ဓဉာဏ်ဒီလုံးကြီး။နတ်တလက္ခဏာဉာဏ်ကြီး။ဘယ်လိုဆိုကြပါ။အဲနတ်တလက္ခဏာဉာဏ်ကြီးရလိုက်တယ်ဆိုတော့အတ္တတို့ရှိဉာဏ်တော်တော့ဟဲ့လို့နောက်ကနာသင်တာဉာဏ်တော်တော့ဟဲ့လို့မောင်းရွေးလာမောင်းမောင်းရပါဘူးတရားဓမ္မတွေတောင်းတန်တော့ကြပါဘာဖြစ်တော်လာရင်ဒါဆိုရင်ဉာဏ်ပါပါပြတ်ပြတော့ဒါကြတော့အနတ္တမှာမသိတဲ့ပုဂ္ဂိုလ်ကလက္ခဏာသိကိုဥပါဒင်းတင်လို့မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုတာကိုသူစားစိတ်ပြောတော့မှပေါ်လာတာမင်းတို့ရှင်မြတ်ဗာရမတွေကသူတို့ဥပ္ပဒါမှာဒါလိုသမီးကိုစံပြလို့ရမှာ။အိုးအနတ္တကိုလက်ကျက်လို့ရတယ်။ဒါကသူကအနတ္တသူကြည့်ကြတာမဟုတ်ဘူး။ဘာပါကြ။ငါတို့ကပါတယ်။ငါတို့ကခန္ဓာငါးပါးပါဗျာ။အဲ့ဒါသူကပြုမအနတ္တနဲ့မတတ်နိုင်တဲ့စံလို့ရတယ်ဆိုငါတို့အတ္တရှိတယ်သူ။ဒါကအတ္တကအတ္တရှိနေပြီ။မရှိဘူးလား။ဘုရားရှင်ကောင်းတဲ့ကောင်နဲ့ဆန့်လိုက်ကြတာအနတ္တကိုလက်ချက်လိုက်ရတယ်ဆိုတော့ဆက်ကြတာသူသည်အနတ္တမသိပါဘူး။မသိတဲ့ပြည့်လက္ခဏာကိုလည်းမသိတဲ့ပြည့်တခါတည်းမဟုတ်ကြ။မဟုတ်ကြဘူးသူကောင်းတဲ့ကောင်တွေဖြစ်လာ။မကြည့်ငါပဲတောင်းတဲ့ကောင်ကြီးမနေနိုင်တဲ့ကောင်ကအရှိန်ဖြစ်လာ။အဲ့ဒါဘာမသိတာလဲဆိုတာရုံးနေတယ်အနတ္တရင်းကလည်းမသိကြဘူးလက္ခဏာပြရတယ်ဒါဖြင့်ခင်ဗျားတို့ဆရာအဆူကြီးကလဲခဲ့တာဟာယနေ့ရှင်ကောင်းကောင်းတော်ပါအနတ္တခန္ဓာလေးကမသိကြဘူးအနတ္တရဲ့ခန္ဓာကလက္ခဏာကိုပြလိုက်ကြံတော့လေခင်ဗျားတို့အသက်သာဖို့ရှိတယ်ဒီကမှာဘယ်လိုဆုံးဘယ်လိုကြအသက်သာဖို့ရှိရတယ်လို့နိုးတဲ့အခါကျမှဥရတယ်အနတ္တကိုမသိလို့လက္ခဏာပြတော့အသက်သာတာပြန်လာအနတ္တကိုမသိကြလို့ဘာလဲဒီကဆုံးမကိုကြားပြီဒီကဓမ္မတွေဆုံးမကိုကြားပြီမကြားဘူးလားမကြားဘူးဒီကဘာမသိကြလဲဘုန်းကြီးတွေကဒီလိုသာသနာကောင်းတဲ့အယုတ်မှာကြံကြရလို့ကပြုပင်ထားတာမင်းတို့မဟုတ်ဘူးသိရမသိဘူးနာမကြံကြရပြုပင်ထားတာမင်းတို့မဟုတ်ဘူးလို့ဒီလိုကသိမှသာတော့ဒီတမှုပေါ်လာတာလေကံကံလို့တာကံကြီးဆင်းလာတယ်ဒီမိကံကြီးဆင်းလာတယ်ကံပေါ်မှာကြီးဆိုင်ဒါကြတမောဝါကြီးပြောလိုက်တဲ့အခါကျတော့ကံမဝါကြီးလေးကြီးဖြစ်သွားဒီကံကြီးကိုပြန်လဲရတာလားဆိုတော့ဒီကလေးလုံးမှာမှာဥပဒေလေးပါးမနေလားဘူးလေးပါးတရားတော့ယူတော့ဒီဒုက္ခဟုတ်မဟုတ်ဘူးဟုတ်ပါတယ်အဘကြလေသာတကားရယူတော့ဒုက္ခပဲအကြောင်းဆိုရင်ဒုက္ခပြရတာအကြောင်းဆိုရင်ဖြစ်တယ်ကြီးဟုတ်ပါပါ
။ဒါမျိုးကဖြင့်ဗေဒနာတို့ဘုရားရှိခိုးနဲ့လဲကြတာအနတ္တလည်းမသိကြလို့ပါဗျာ။လက္ခဏာပြရတယ်လေဘုရားကလည်းဖြစ်ပါလေဗျာ။ယုံကြည်လား။ဒါကြောင့်ဆင်းရဲတာဆင်းရဲတော့ဒေသကျင်းကဒေသကျင်းကခင်ဗျားဓမ္မရုပ်ဝင်မှာဒီတိုင်းရှိတယ်ဆိုတော့ဥစ္စာကိုပဲတတံတရားလုံးကဒီတိုင်းရှိတယ်ဆိုတာဥစ္စာရင်ကျန်ပြောနေတာအနတ္တကသူတို့ပြရလားဒါအနတ္တမပြရတော့လက္ခဏာပြလိုက်ရင်တော့ဒီငယ်တဲ့ဓမ္မတွေခရမ်းလို့ရံဖြစ်တရားနဲ့ဖြစ်ဒီစိတ်ကလေးနဲ့ဖြစ်နေတာဒါကြောင့်လက္ခဏာပြတော့တရားနဲ့ရံဖြစ်ပါလို့မရင်ခရမ်းနဲ့ရံဖြစ်ပါလို့မရင်မျိုးကြည့်ကြရတယ်အနတ္တမသိဘူး။မူလအနတ္တကိုမသိဘူး။ပြောမလား။ဒါမသိတာပါ။ဒါကြောင့်ခင်ဗျားတို့ကအနတ္တလည်းမသိ၊လက္ခဏာလည်းမသိပဲဖြစ်ပြီးဒီကလာနေကြတော့အတ္တတို့ကအငြင်းနေကြလို့ဒါကြောင့်အပေါ်မျိုးတွေတတုစရူကြတယ်တရားစရကဒုညကူလားသိလို့ရရရကြည့်မှာလားဓမ္မတို့လောကမြတ်ဘုရားကောင်းကြီးကဖြင့်ဒီမို့ရှင်းရတာဝိပဿနာရှိတဲ့နေရာမှာဆိုရင်ခင်ဗျားတို့စိတ်ရှင်းမဲ့ကိုဆက်အောင်လို့ဒီဉာဏ်ကိုရှိတာပြောနေတယ်။ဉာဏ်ကိုရှိတာပြောမှာသလုံးလုံးကြီးလိုက်ရင်ဒုစရပြောင်းလို့ဥစ္စာအရေးကြီးပြောနေတာ။ဒါနဲ့ရင်တရားဓမ္မတော့ခန္ဓာငါးပါးဟာသူ့နေရင်သာပြောဆိုခြင်းဟုတ်ပြန်ကြည့်ဒီကောင်။ဒါငိုရတာဖြင့်အနတ္တရဲ့လက္ခဏာဆိုတာကကျင်းတယ်။အဲဒီလက္ခဏာအနတ္တကိုလည်းသိလက္ခဏာကိုလည်းသိတော့ဉာဏ်မှသာလင်းဗာဉာဏ်ဆိုကြ။အမလေးဥပဒေနဲ့မနည်းပြောတာ။အနတ္တလက္ခဏာမျိုးဖြစ်ဖို့ကိုအနတ္တမသိတော့ရတယ်ဉာဏ်မလာဘူးကြ။လက္ခဏာကိုကြားပြန်မပြရင်လည်းဉာဏ်မလာဘူးဆိုတော့အနတ္တလက္ခဏာဉာဏ်ဆိုတော့ကအနတ္တလည်းသိရင်လက္ခဏာလည်းဘာသာတောင်းရင်ဖြစ်နေ။အဲဒီဉာဏ်ကမှလည်းသင်ကအတ္တဒုက္ခဖြစ်နေတာကို။ဘယ်နဲ့ဖြစ်နေလဲ။အော်တရားငါတို့နာကြည့်ပြီးနဲ့ထောင်ပြီးကာလဒုတိယတလုံးနဲ့ခင်ဗျားတို့လေရစီဆိုင်တယ်ဆိုတော့သင်တို့ကြတယ်။ဘယ်နဲ့ဉာဏ်နဲ့ဒုက္ခဆင်းရတာဒုက္ခဆင်းရတာမဆင်းကြံပြောနေမှာပဲ။မဆင်းမဆင်းတော့ကြံပြောရမှာပဲ။ဒီလိုပြောကြလားပြောပါဘုရားဘုရားကလည်းဒီခန္ဓာကိုယ်ထဲမှာခန္ဓာငါးပါးဘာသာပြောရင်ဒါဆိုကြအဲ့ဒါလေးကိုကြားလို့ဆိုလို့ရှိရင်ဘုရားရဟန်းတို့ကိုငြိမ်းအောင်ပါပဲကြောက်ကြတာလေးနော်ဟုတ်ပြီလားငြိမ်းမှာကြောက်ကြတော့ခါကြတော့သူကဘာပြောတာလက္ခဏာပြောတော့ခင်ဗျားတို့ငြိမ်းမှာဘုံငြိမ်းရလို့တဲ့နေလို့နေတယ်အနတ္တဘုရားဉာဏ်ရလက္ခဏာဒါကဘာလဲတော့အနတ္တလက္ခဏာသိလို့ဆိုကြရပြန်လာဉာဏ်ဉာဏ်ရပါလို့ပရာဘုရားကပါရပြတ်တာသိရအဲတန်းလိုက်တော့ဒါချင်းအနတ္တလက္ခဏာဉာဏ်ရောက်ဆံလို့ရှိရင်လေသံဃာတော်တော်ကသောမင်းတို့ပြန်ဆိုတာမတားရင်မသိဘူးပြေ။ဒီကရင်သိရင်မသိဘူးဆိုတာတော့ကြောက်။ဒါနောက်ဆုံးလိုက်ကြတာဖြစ်ပြတ်ဆိုပြန်လာတာ။ဒီကကြီးပြေနဲ့ဗလား။ဒါမျိုးကတော့ဘုရားရှင်ကဘုရားရှင်ကသူ့ကိုပြောပါဦးမယ်။ဘုရားရှင်ကဗာဓမ္မတို့နတ်တော်လက္ခဏာညာလေးတစ်ခုပြန်ဝေမာလို့ပြောလိုက်ကြတယ်ဝေမာပေါ်လာရင်နတ်တကြောက်ကြရင်ငြိမ်းလိုက်ကြလို့ကညာဘာညာခေါ်ရမလဲ။ငတ်တလက္ခဏာညာဖြစ်သွားပြီဆိုတာသိကြလား။ဒါကဘာလို့ဒါကဆရာခင်ကကျင်းလို့ပြန်ပြော။ဆရာကမင်းတို့ဘုရားပြန်ငါပြောမယ်ဆိုပြီးဆက်ဆက်ကတောက်ကြပြန်တော့ဥက္ကမလာပြန်ပြီ။ဆက်ဆက်ကတောက်ကြဘယ်လိုမှလာလိုက်ဆုံးဆိုတော့ဟောဒီကံဆိုတာလို့ဆိုရင်ငါမလဲကြရမလား။ဘုရားကနန္ဒမဖြစ်နေတာကြောင့်အတုကနန္ဒမဖြစ်နေသူကအမတ်တာနေသူကကြည့်နေတာဘယ်လိုဆိုကြမှန်ပါဘူးဟောဒါကိုရှင်းလို့မှန်ပါဗျာမပြောဘူးလားအကြောင်းအမတ်တာမျိုးဘယ်လိုဆိုကြမှန်ပါဘူးဟောတခါကြရင်နော်အကြောင်းအမတ်တာမျိုးဒါဆိုတရားဓမ္မတို့ခင်ဗျားတို့ကအကြောင်းသူကြည့်ပြင်တဲ့ဘုရားနာမျိုးကြတော့ခဏငါးပါးရှိပါတယ်
သူပြည်ရဲ့အကြောင်းကိုရတာလေ။မှန်ပါဗျာ။အော်ဒါကကျေးဇူးရတာခိုင်းမြဲမြဲကြံသိဖန့်ရှင်လို့ရပါ။မှန်ပါဗျာ။ဘယ်နဲ့ဆိုလို့လဲဒါကျေးဇူးရ။မှန်ပါဗျာ။ဒါပြန်ဒီသင်္ခါရတရားကြီးကလည်းဆိုရအောင်။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။ဘယ်လိုပြောတာ။မှန်ပါဗျာ။ဒါကမှဘောလားဘောလားဘောလားအကြောင်းကဘာပါလဲဒါရင်ကျုပ်ရဲ့ဥဒ္ဒေကိုရုံးမှန်ပြီးသားခေါ်ကြအနတ္တပဲဆိုတာသိကြလားတောင်းဒါဖြင့်အနတ္တဟုတ်တယ်ဟုတ်တယ်ခဏလေးစမ်းကြည့်လိုက်ရင်ဒါရင်ကပြောမှဆင်းတယ်လက္ခဏာသိစားပြောရမယ်ပြောလို့ရရတဲ့နေရာလေးကဓမ္မတွေကရတဲ့နေရာဝင်မှခဏလေးပြောရတယ်တောင့်ကြည့်နေကြဆက်စပ်ကြတော့ပြောက်ကိုပြောက်ရတာကနတ်တရတာကိုရနေရတာကအကြောင်းအတိုက်ဆုံးရတာဟောဖတ်တဲ့ဗာရုံဆိုတော့ရတဲ့မြင်းမင်းကိုဗာရုံနဲ့ဖြူလို့ရတဲ့ဝေနာလေးပေါ်လာတာကိုလို့တဲ့ဝေနာဟုတ်ပါဘူးဟောတောင့်ကြည့်နေလို့ပြောက်သွားပြောက်ကြတော့ငရုပေါ်ရင်းကနတ်တပြောက်ကြတဲ့လက္ခဏာဒါကြ။ဒါကြောင့်ကျွန်တော်တို့ကဘုံဉာဏ်ရလိုက်ပါလေ။မတ္တလက္ခဏာဉာဏ်ရလိုက်တော့ဘိုးတဲ့ဝါရဏတွေတပုစ္ဆတ်တမုတ်ကပြတ်တယ်။ဘယ်သူ့ကြည့်ကြတာတပုစ္ဆတ်တမုတ်ကပြတ်ပုံရှင်းပြလိုက်နော်။အဲ့ဒီကံဉာဏ်ရတာဆောက်ကြတဲ့ဝါရဏတွေမတ္တပြတ်သွားရင်လက္ခဏာအဲ့ဒီအနတ္တနဲ့လက္ခဏာကိုနှစ်ခုလုံးကြည့်တာလေးကိုသာခေါ်ကြမယ်။အနတ္တလက္ခဏာညာလို့ဆိုပြီးကအနတ္တလက္ခဏာညာဆိုတာဒကာဓမ္မတွေမှတ်လိုက်တာတော့မဂ္ဂင်၅ပါးပါပဲ။ဒီကမ္မငါးပါးဒကာကိုအနတ္တလက္ခဏာညာပြန်လို့ရမယ်ဆိုတာကမဂ္ဂင်ပေါ်လာတယ်။တပည့်ကသာပေါ်လာ။မဂ္ဂင်ပေါ်လာတယ်ဆိုတာကောင်းသိကြ။အော်ဒါဒီကားလို့သဘောကျတယ်မဂ္ဂင်တော့လည်းသူကလည်းငါကြည့်လိုက်စမ်းဒီမဲ့ဆိုတော့ကြည့်လိုက်စမ်းမဂ္ဂင်ကဘယ်လိုကောင်းဆောင်နေလဲဆိုတော့ဓမ္မရုပ်ကောင်းဆောင်ဓမ္မရုပ်ကောင်းဆောင်နေတော့ခဏကအနတ္တလက္ခဏာဉာဏ်နဲ့မှဓမ္မရုပ်ကကောင်းဆောင်တယ်ဆိုတာမသိကြဘူးမဂ္ဂင်ကငါ့ကောင်ငါ့အလိုက်နေတာမိစ္ဆာရုပ်ကကောင်းဆောင်မဂ္ဂင်ကလည်းခဏငါ့ကောင်ငါ့ကောင်ငါ့အလိုက်တယ်ကအခုတော့ဓမ္မရုပ်ကောင်းဆောင်တယ်ဆိုတော့ကမိစ္ဆာဒိဋ္ဌိဟာလောဘနဲ့တွဲနေတော့လောဘနဲ့တွဲနေတဲ့ဒိဋ္ဌိဟာဒီမြန်မာဒိဋ္ဌိတဏှာမပြည့်စုံဘူး။ဒါနဲ့ကံအပြည့်တော့တဏှာနဲ့ကလည်းဥပါဒံကံကြီးအင်းဘယ်နည်းကြောင့်ပြုတ်တာလဲဆိုတော့အိုးဓမ္မရုပ်မျက်ရင်ငါဘပေါ်လာလို့ဘုရားကံမျက်ရင်ပေါ်လာလို့ပြင်ရလားဒါပေါ်လာလားဒါဖြင့်ပြိဿရမျိုးကပြန်မပြတ်ဘယ်ကစပြကြရင်ဆိုတော့ဒုက္ခနဲ့ရောင်းလို့တဏှာစပြတယ်။ဥက္ကမဘယ်ကစပြဒုက္ခနဲ့ကံနဲ့လည်းပြောရမလား။ဒုက္ခကတန်ကိုလောဘကတန်ဒုက္ခကတန်ကိုတန်လို့သိနေရတဲ့ပုဂ္ဂိုလ်များလူလုံးကြည့်ရအောင်။လောဘနဲ့ဒုက္ခကပြောရတာကွာ။အဲ့ဒါဒီလောဘနဲ့ဒုက္ခကကြံ့တော်ဘူးလား။ကြံ့တော်ဥပါဒံကရော။ဟာဥပါဒံရှိမှလားမကံရော။မလာတော့ဘူးဆိုတော့အော်အနတ္တလက္ခဏာဉာဏ်ဒီဒုက္ခကိုဖတ်တယ်လို့ဆိုရတဲ့သူကပြောတာ။တဏှာလည်းရောတာပြောလို့ရတော့။တဏှာကြောင့်မဟုတ်လား။အော်ဒါဖြင့်တဏှာမဟုတ်ပါလားဆိုတော့ဆရာရဏတွေရှင်းတယ်။အော်တကယ်ပြဋ္ဌာန်းမျိုးကတကယ်ပြတ်ပါလားဆိုတော့ကိုယ်ကလည်းမသိဘူး။ကိုယ်စိတ်ပင်တန်းကြီးသာရီးကကံဒီဆင်းတိုင်းကဒုက္ခမဖြစ်ရင်ဒီဆင်းတိုင်းကဒီကာလအဲလိုပါကြအောင်မခံရလို့ပဲဒီဆင်းရမှာဆင်းနေတာကြီးယခုကရင်ဆင်းကြီးဆင်းတာလို့ဓမ္မတွေဆင်းနေရတယ်။ဒါလည်းဆင်းဒီကမောပြိဿရမေကကြံ့ကြောက်ဆင်းရကံကဘူး။ဒေညာနဲ့ဆက်လိုက်ပါလေ။ဒါဓမ္မတွေအနတ္တကရုံးကမိစ္ဆာမောက္ခရယ်ကြွလို့ပြောတော့အပေါ်ရင်ပြင့်တယ်။ဒါကအနတ္တလက္ခဏာမှန်တာပြိဿကမောကဆက်လိုက်ကြွကြွဆိုမှအောတံကရပြတ်ဖို့ဆိုတော့ပြေးကြတော့မပြေးကြဘူးလားအမနာဘုဒ္ဓံတော်ရဲ့ဓမ္မတွေမကံသေးဘူးလားကံသေးတာဖြင့်ပြိဿကမောကပြောင်းလုံနိုင်တာဖြင့်အနတ္တလက္ခဏာညာဆိုတာဖြင့်သူကပြေးကြကြလားပြေးကြပါဘူးဒါဖြင့်တဏ္ဍာရာတရား
ဒီတော့ငါလာသာတရားတွေကအဲ့ဒီသင်္ခါရတရားတွေကဘယ်တော့မှမဲတော့မရှိဘူးဆိုတော့ပြည့်စုံပြီးကြမ်းနေပြီလားအဲ့ဒါသင်္ခါရတရားလို့သိတာကအနတ္တဉာဏ်ရပြီအနတ္တရတာပြီသိတာလည်းပြောတော့အနတ္တလက္ခဏာဉာဏ်ရတော့ဒါကြောင့်အနတ္တသိတာလည်းဉာဏ်လက္ခဏာသိတာလည်းဉာဏ်လည်းတဲ့ဒါရမလို့အဲ့ဒီဉာဏ်ကိုဒါကိုနှုံနှုံဆက်ပြီးလိုက်တာလို့ငါမျိုးတဲ့ခါကျတော့မှတိရစ္ဆာန်တို့ကအလေကဖြတ်ပါတယ်ခရာလို့သင်္ခေတ္တ။ဘယ်လိုဆုံးလဲဆက်။ဟောဒိဋ္ဌိကံအဆက်ဆက်လိုက်။ဘယ်ကြ။တခါတိရစ္ဆာန်တို့ကအဆက်ကလည်းဖြတ်ပါတယ်ခရာလို့။ဆိုရင်အဝိတ္တမဒိဋ္ဌိကဝိဇ္ဇာဖြစ်တာကြမ်း။ဒါကြောင့်တိရစ္ဆာန်တို့ကအဆက်ကလည်းပြတ်အလေကလည်းပြတ်ပြီးဖြစ်လို့တော့ကြ။ဒါကြောင့်လည်းနိဗ္ဗာန်ရှိတဲ့အစုံတန်းကိုရ။ရှင်ကောင်းတော့။ဒါကြောင့်ရှင်ကောင်းနေမလိုပါဘူးတဲ့အဝိဇ္ဇာချုပ်လို့ရှင်အဝိဇ္ဇာဝိဒါကလည်းဖြစ်တာပဲတရားပြလားကောင်းပြီဒါကတော့ဒါပြန်အနတ္တလက္ခဏာဉာဏ်ဟာဖြင့်သင်္ခါရတရားကိုသိမှအနတ္တလက္ခဏာဉာဏ်ဟာပေါ်မယ်သင်္ခါရတရားမသိရင်အဲသင်္ခါရတရားသိတော့မှသူများလုပ်ထားတာကိုလို့ငါကသိတာရမှာအော်အဲ့ဒါအနတ္တသူမသင်္ခါရရောဒီမှာလိုက်ကြရမယ်မဆောင်လို့ပြတ်သွားတဲ့ခါကျတော့လက္ခဏာသိဒါပြန်သင်္ခါရကိုမသိဘဲနဲ့အနတ္တလက္ခဏာသိလို့အရေးဟာပြန်မသိဘူးလို့မှတ်လိုက်ပါဘုရားတော်ကြပါလားသင်္ခါရသိမှာနော်အနတ္တလက္ခဏာသိမှာနော်သက္ကာရတော့ပြန်တခြားကြီးရောလို့သင်္ခါရရမယ်တော့ဗျာဒါကြလည်းသင်္ခါရတွေသက္ကာပုဒ်တော်ကစံကြတယ်သင်္ခါရမသိဘဲနဲ့အနတ္တသိတာလည်းဆိုရင်အလကားပြောတယ်ကမ္ဘာလုံးဆုံးရဲ့ဆာဘာသာပြောရမလဲ။ဘုံလို့ရမလား။ဒါတော့ပြန်သင်္ခါရတရားဆိုတာဒီမှာပြုကျင့်ထားတာသိတယ်မှာအနတ္တကအဲ့ဒီဆိုတာစပေါ်တာပဲ။ဒီမှာပြုကျင့်ထားတဲ့တရားမှန်းသိတော့ဘာသာပေါ်။ဒီမှာပြုကျင့်ထားတဲ့တရားလေးရတယ်ပြုကျင့်တဲ့အချိန်မဆိုင်ပါဘူးမြင်မှာဘာပေါ်လဲ။ဒါဖြင့်သင်္ခါရတတရာမတုဆိုတာပေါ်လာ။သင်္ခါရသင်္ခါရပဲတတ္တရာဆင်းရဲလို့ယူပြီးမသိဘယ်မှမမရှိဘူးလို့မင်းတို့ဆုံးတဲ့ကိစ္စ။ဒါပါကြသင်္ခါရဘယ်မှမဆင်းရဲဘူးဆိုတာမင်းတို့သိရမယ်။ပြောမလား။သင်္ခါရဟာအဲဆင်းရဲလို့ဘယ်မှလဲသင်္ခါရခန္ဓာကိုပြောလာတာလေဘယ်မှမဆင်းရဲလို့ဒါသိမယ်လို့ဆိုရင်တိစ္ဆာန်ကဘာပြန်မပြ။အစကလည်းအလေကလည်းမိဂံမရောက်ပါမလားမိဂံဆိုတာကကြာလာပြိယဟိုကနောက်ဆက်မလာတာဆိုတာလားနောက်ဆက်လာရင်ဒါဒုက္ခအဲဒီနောက်ဆက်မလာတော့ဒုက္ခဖြစ်တာဒုက္ခဖြစ်တာဘာဆိုရဲအာမိဂံဆိုတာမျိုးကြီးပြည်လာမှန်းလို့စဉ်းစားတော့ဒုက္ခဖြစ်သွားတာကိုဘယ်လိုဆုံးရစဒုက္ခဖြစ်သွားတာကိုဆိုတာကောင်းကောင်းပြင်မပလားအဲဒါရမလို့တင်ရကြပါလားဒါဖြင့်အခုဆရာဝန်ပြောလိုက်တော့အနတ္တလည်းသိတယ်ယနေ့အနတ္တလက္ခဏာလည်းဉာဏ်လည်းရတယ်ဒီဉာဏ်ကဘာကိုဖတ်တယ်ဆိုတာလည်းဥက္ကမဏ္ဍရတယ်ဒုက္ခကမာရောနေတော့အော်ဒုက္ခကမာရောဆက်ရတယ်ပြလည်းဒါလည်းပြတ်တယ်ဆိုတာငါတို့ပြောတာဒါကြောင့်မင်းရဲ့သူ့ကကိုပြန်ဆက်လာဦးသူ့ကရန်ကနေလိုက်အရှင်ဘုရားမရှိဘူးနော်ဘဒ္ဒဗံတဂရကံအနာခံဒီဟာသူပြောတဲ့ပြိဋ္ဌာန်စံလို့အားလုံးကြော်တော့မှာပဲလားဆိုတော့မေးသူကဘုရားကသိဥမေဇသုဘဒ္ဒသုတမာဝေရေယံအတုမေလောကရံဒီအတ္တသုဘဒ္ဒယံဥမေဒီလောကမှာနေတဲ့တုပ်ကိုပိုင်းလို့ဟူသမန်နှဖောင်းမပြန်မတ္တရလက္ခဏာကိုသိမြင်ပြီးဖြစ်တာ။မထောင်ပြန်ပြရမယ်နော်။အနာတ္တလည်းဒီလက္ခဏာလည်းဟုတ်ပဲ။တမာကောင်းစွာဒီလိုမတ္တလက္ခဏာကိုသိပြန်ပြီးမျိုးဆဲပြကုန်ပြီးဖြစ်တာ။အရံကြီးရမ်းလာတော့မှအတ္တမျိုးမဆိုင်ဘူးအတ္တဖြစ်ရည်။ငါမသိတာကောင်းဆက်ကြီးကွာ။ဒီခုပြောတဲ့ကိစ္စနဲ့ပြောသူကကတော့မနေ့ကျင်းကသူပြောတဲ့ကံကျင်းနေလို့ရှိရင်ဒါရှိမဆိုးရန်လာတာမဆိုဘူးဆိုရင်တရားဗန္ဒရာကမလိုတော့ဘူးဘုရားတခါကြပါဘုရားဒါကြောင့်ရာဝနာတို့ဘုရားကမှမယုံနဲ့ဆရာကြီးတရင်ကြီးက
စံဃာကြီးပြောတာတစ်ခုချမှတ်လိုက်တယ်။ဘုရားရဟန်းကမေးတာလေဥက္ကမောင်သိကြလား။သိပါဘူး။အရှင်ဘုရားမကြီးလို့ရှင်ဗရမဏဆင်းရဲဗရမဏဆန်တော့မရှင်ဘုရားမကြီးကရကန္တာရအမရဏနာပြောရတာမှလား။ဒါနောက်လည်းနောက်သားလို့ရှင်ဘုရားမကြီးဆိုလို့မေးတယ်။သိပါဘူး။ဒီဘရမမကြော်ဘူးကတောင်းအောင်သာကျင့်ဒီနတ္တဤလက္ခဏာအနတ္တနဲ့လက္ခဏာကိုရှင်းအောင်မေ့ရရှိသည်ဟောရဖို့ဆိုရင်တော့တောင်းဒီကရမင်းတို့ဒီမြင်ရတယ်ဒီမြင်ရရင်ဒီပြိဿကမျိုးကပြတ်တာအနုဗ္ဗာန်ပဲပထမပြန်တော့ရံဖြစ်မှာလေဒုတိယပြန်အာနောက်တတိယပြတ်တော့အဲပြိဿကမျိုးကလည်းရုံးရရှိတာကိုတောက်တော့ဆက်နိုင်လေဆိုတာဒုတိယဒုတိယဆိုတာပြိဿကမျိုးကဆက်နိုင်တရားနာရံပြောင်းနေတာကာမရာဂယူကရာဂနဲ့ဆက်တဲ့ပြိဿမျိုးကအစအဆုံးဒါရီကဆက်နေတာကိုရမ်းနေတာကပြိဿမျိုးကဆိုလို့ချင်းလုံးကိုဆက်ချတယ်။ဒါကြအဲ့ဒါပြိဿမျိုးကလုံးမျိုးရှိတော့ကိုတရားမျိုးကနေပြီးဒုတိယကြတာကဒီမတ္တန်ကိုဆက်ယူကြတာ။ဒါကြကြာတယ်။ဒါကရာဂမလို့ထေရဝါဒတော်လာပေါ်လာပေါ်လာတော့ပါဆိုကြ။ပြတ်ကြတာတော့ဒီလားဒီလားလေကဆိုရအဲ့ဒီငံကကဖြတ်တယ်လို့အစအဲ့လိုဆက်ချင်အစအဆက်လိုက်တော့ဝိဇ္ဇာဥဒ္ဒါကဖြစ်တယ်ဘာကြောက်အစဆက်လိုက်တော့ဝိဇ္ဇာဥဒ္ဒါကဖြစ်ပြီဆိုတာမတူကြဘူးလားအလောကကအလောဆက်လိုက်တော့ကမဏီရောတော့ဖြစ်ဘာကြောက်အစရောအစဆက်လိုက်တော့ဟာအလောဆက်လိုက်တော့ဒါပြန်တဏှာမျိုးရဲ့ကနိဗ္ဗာန်နာပဲဝိဇ္ဇာဥဒ္ဒဘာတိဆိုတာကနိဗ္ဗာန်မြင်တဲ့ဉာဏ်ဖြစ်တယ်လို့ပြောတာလေသူတို့ရဲ့လားအဲ့ဒါသူကံကံမျိုးလားအဲ့ဒါဘယ်ချိန်လုံးလို့ခင်ဗျားတို့တရားနာတာကနာလငန်းကဆင်းနေတယ်ဆိုတာဆုံးဖြတ်ချက်ချလုပ်ပါပြန်မလားကြောက်ရင်တော့ဝင်တော့ပါဦး